အဲ့ဒီရထားတဲ့ငွေနဲ့ကျွန်တော်တို့ဒီစစ်ဘေးရှောင်ကမ့်မှာပေါ့နော် refugee camp တွေမှာသွားပြီးတော့ static camp မှာကျွန်တော်တို့သွားလုပ်ပြီးပါပြီTawng bo khaw ye chu mya mya te chai law taw yin amon phi da ha le chin pi ye de le te khu ba Tomorrow guys from chin satin guys from chin so we're satin sa lou da January 9 ye ne 2022 paw okay.မှကျွန်တော်လောက်ပါတယ်မီဇိုရမ်မှာဆုံလာကြတယ်ပြီးတော့အာကျွန်တော်တို့၃ယောက်စူပေါင်းပြီးတော့တခုခုလုပ်ရင်ပို့ပြီးတော့အကျိုးသက်ရောက်မှုရှိမယ်ဆိုပြီးတော့ဒီတော်လှန်ရေးမှာဒီဂီတအဖြစ် music အဖြစ်အာပို့ပြီးတော့အာဘယ်လိုပြောမလဲပို့ပြီးတော့ထိရောက်မှုရှိအောင်ကျွန်တော်ဆက်ဆွဲကြမယ်ဆိုပြီးတော့၃ယောက်ပေါင်းပြီးတော့ guys from chin town လိုက်တာဖြစ်ပါတယ်ခင်ဗျဟုတ် yeah jin like some blowLet it come, like it's somebody Don't meow, chin the late tones of Music is a day အခုကြာနေပြီးတော့အိုက်တုံကကျွန်တော်လည်းဒီအိုက်ဇော့ရောက်လာတယ်ကိုထောင်တို့ကျတော့အိုက်ဇော့မှာရှိနေတယ်ဘန်တို့လည်းရှိနေတယ်ကျွန်တော်လည်းဒီဖက်ပြောင်းလာတယ်အဲ့ချိန်မှာတရက်လောက်စုပတီစားခြင်းနဲ့ဆုံကြရအောင်ဆိုပြီးတော့ကျွန်တော်တို့ဆုံကြတာပေါ့နော်အဲ့နေပြီးတော့ကျွန်တော်တို့ဆုံတော့เออမြန်မာပြည်လည်းတတိယတယ်အမ်ကျွန်တော်တို့ဟိုအကြောင်းဒီအကြောင်းဟိုအတိတ်ကအကြောင်းလည်းလျှောက်ပြောပြီးတော့အဲကျွန်တော်တချင်းဂီတာလေးနဲ့တချင်းလျှောက်ဆိုကြတာဘာမှ country road တွေလည်းဒီတိုင်းလျှောက်ဆိုကြတယ်အဲနဲ့လုံရင်းနဲ့အာကျွန်တော်တို့ဗာပြောပြောခုနပင်ပြောသလိုပေါ့နော်ဒီတော်လှန်ရေးအတွက်ဖြစ်ဖြစ်ကျွန်တော်တို့ခုချင်းပြည်နယ်မှာလည်းအိုက်တုံးပါပေါ့နော်တော်တော်ကြီးကိုဒီခက်ခဲနေတဲ့အချိန်ကြီးဒီစစ်ပွဲတွေလည်းဖြစ်နေတဲ့အချိန်ကြီးဆိုတော့စစ်ပီးချောင်းလည်းအများကြီးရှိလာပြီတခုခုလို့ရအောင်ဟိုအကျိုးပြုဖို့အတွက်ကျွန်တော်၃ယောက်ပေါင်းပြီးတော့ကျွန်တော်တယောက်ချင်းစီဆိုတော့မလုပ်နိုင်ဘူးပေါ့နော်ဆိုတော့ okay ဆိုပြီးတော့ကျွန်တော်တို့အနည်းဆုံးကွာတို့ fundraise တစ်ခုလောက်တော့တစ်ခုဖြစ်ဖြစ်လို့ရအောင်၃ယောက်ပေါင်းပြီးတော့အဲ့လိုပဲစလာ and then now အပတ်ယောက်ကျတော့ဟိုငါတို့ band ထောင်ရအောင်အဲ့လိုဖြစ်သွားတယ် as in ဖြစ် now တစ်ပတ်ကျတော့ okay နာမည်ရွေးမယ်ကွာနာမည်ရွေးမယ်ဆိုတော့ကိုကြိုက်တာအကုန်လုံးတယောက်တစ်ခုစီဆွဲထုတ်ပြီးတော့လေအဲ့မှာband နောက်ဆုံးကျတော့ तू ကကျတော့ guys from chin ဆိုတော့ तू ကตัวอเลียนကို into ဖြစ်နေတာပေါ့เนาะအဲ့ဒါနဲ့ကျွန်တော်တို့လည်းလက်မခံချင်းခံချင်းနဲ့ခံလိုက်တာနဲ့အခုကျွန်တော်တို့ကချင်းပြည်က guys တွေဖြစ်ကုန်တာပေါ့เนาะ I love is a flame burning within now and then fire lies will catch us stumbling in I like it so low ကျွန်တော်တို့ဒီ guy from chin တီးတက်နေပေါ့เนาะလာပွဲဒီ online concert လောက်တာကြတော့ဟာ၄ပွဲရှိပြီပေါ့နော်အဲပြီးတော့၃ပွဲကြတော့ဒီ space show အတွက်ဆိုပြီးတော့မှကျွန်တော် target လောက်တော့အဲလိုလောက်ထားတာဖြစ်တယ်ဒါပေမဲ့တပွဲကြတော့ education for children ဆိုပြီးတော့မှကျွန်တော်တို့ဒီအခုလဲအဒီ project ကိုတွန်းနေတာပေါ့နော်ဒါပေမဲ့တစ်ခါပဲလောက်သေးတယ်နောက်လဲအဒီ education for children ဆိုတာနောက်မှလဲလောက်ဖို့ရှင်းရှင်းအများကြီးရှိပါတယ်လို့ပြီးတော့other fundraising လို့ပြောမှာပေါ့နော် collaboration with other organization group you are like နေပေါ့ကွာမြို့နေလိုက်ပဲဖြစ်ဖြစ်ကျွန်တော်ကိုအကူအညီလာတောင်းတဲ့သူနဲ့လောက်တဲ့ပွေးကြတော့ကျွန်တော်30နီးပါးပွေး30နီးပါးတော့လောက်ပြီးတော့ပါပြီပြီးတော့ကျွန်တော် guide from chin titan life လောက်တဲ့ဟာကနေရတဲ့ငွေပေါ့နော်အဲ့ဒီရရငွေကြတော့ US ဒေါ်လာနဲ့8000ဝန်းကျင်လောက်တော့ရှိမယ်လို့ကျွန်တော်ရထားတာပေါ့နော်အဲ့ဒီရထားတဲ့ငွေနဲ့ကျွန်တော်တို့ဒီစစ်ဘေးရှောင်ကမ့်မှာပေါ့နော် refugee camp တွေမှာသွားပြီးတော့ static camp မှာကျွန်တော်တို့သွားလုပ်ပြီးပါပြီပြီးတော့တခုလဲ education အတွက်ကိုကျွန်တော်အဲ့ဒီမြန်မာပြည် Trendland ပြည်နယ်ကိုသွားပြီးတော့မှာထောက်ရွာမှာကျောင်း၃ကျောင်းမှာကျွန်တော်တွားလေးပါတယ်ပြီးတော့အဲ့ဒီမှာကလေးတွေအတွက်လည်းပဲဖြစ်ဖြစ်ဆရာဆရာမတွေအမှုဖို့အတွက်ပဲဖြစ်ဖြစ်ကျွန်တော်တက်နိုင်တဲ့လောက်လေအဲ့ဒါတွားလှူထားပါတယ်လို့
We feel blessed bono in the darkest time di maung me song chain ma jnaw de lo myo jnaw pye do ri twat jnaw lo myo di khle ri atwat bono jnaw di the down ta nya ne de lo myo lin che le de khu kain so yin ne de lo lo saung ara jnaw ayan we really feel blessed pi ro thro camp ni ma twa pi ro a lo le ri lout de chain ma jnaw wa challenge a gg jnaw ya la de bono tat man pi ro challenge di ya la de pi ro set le pi ro lout bo le jnaw ma set a tat tan de lout pyaw ma bono a lo myo khan sa che di jnaw ma shi ba de khamya jnaw ro guys from chin so ya ha le la jesus ro jnaw a pyaw pyaw ta ba tu ri twa lo a ni le tu ri twa a blessing phit khwin ya de bono is such a bless bono ba lo le so jnaw ro jnaw a ni le ko jnaw ko pai khan yu che ni le ko ဒီလောကမှာအသက်ရှင်ရတဲ့အခါမှာတပါးသူတို့အသက်နိုင်ဆုံးအသက်ရှင်ဖို့အတွက်အကောင်းကြီးဖြစ်ဖို့အတွက်ပေါ့နော်ဒါကလည်းကျွန်တော်အနေနဲ့လိုချင်တဲ့အရာတစ်ခုဖြစ်တယ်အခုကျေးဇူးတော်ကြောင့်ဒီခွင့်ရေးကဒီ guys from chin ဆိုတဲ့ကျွန်တော်တို့ကိုထောင်ကျွန်တော် Benjamin ပြီး background မှာကူညီပေးနေတဲ့ကျွန်တော်တို့ရဲ့ manager တွေကျွန်တော်တို့ရဲ့ကျွန်တော်တို့အလုပ်တွေလုပ်နေတဲ့သူတွေအများကြီးသူတို့ကသူတို့အဖြစ်ကျွန်တော်တို့အားလုံးအဖြစ်တပါးသူတွေအတွက်ကောင်းကြီးဖြစ်ခွင့်ရတယ်ဒါဟာအရန်ကိုပြောပါတယ်အရန်ကိုကြည်ကျေနပ်ပါတယ်လို့ဒီ guide from chin ဖွင့်ပေးဆိုတာကျွန်တော်တယောက်ချင်းစီမှာခုဘယ်လိုခေါ်မလဲခုပိုင်းခုနာမည်ကြီးပြီးသားကွာအစကရေကနာမည်မရခင်ကရေကဖွင့်ထားတဲ့ဟာတော့မဟုတ်ဘူးလေသူကလည်းကို audience နဲ့ကို audience နဲ့ကို navy တာကိုဒီတကယ်မြန်မာပြည်မှာ top ဖြစ်တဲ့တော့ pen နဲ့ david တော့ပါအဲသူတို့ဒီနဲ့ဒီ guide from chin ဆိုပြီးတော့ဒီလောက်ရတာတော့အရန်ကို genesis ရရှိပါတယ်ပြီးတော့သူတို့ဒီညီလေးနှစ်ယောက်ဆင်မှာလည်းပဲဖြစ်ဖြစ်ကျွန်တော်တင်ယူတဲ့ဟာလေးတွေအများကြီးရှိတယ်စိတ်တပိုင်းဆိုင်ရာကိုပြောဆိုပိုင်းကောအဲပေါ့ပါပြီးတော့ camp ဒီမှာကျွန်တော်တွားလို့ရင်အရန်ကိုဟိုဟာစိတ်မကောင်းဘူးကွာတခါတလေအဲ့ဒီဟိုပါလေဇောခထရီမဆင်တတော်လေးကိုသူတို့နေရထိုင်ရတာကိုမကြည့်ရဘူးဒီတိုင်းကခလေးနဲ့ခလေးလေးလေးတွေလည်းပါတယ်ပြီးတော့ဗိတ်ကြီးဒီလည်းပါတယ်အဲ့ဆရာဆိုရင်အဲ့ဒီမှာပဲအိတ်တယ်အဲ့မှာပဲချက်တယ်ကျွန်တော်တော်တော့ငါဆိုရင်အဲ့ဒီဟောခန်းကြီးမှာဟောခန်းကြီးမှာမိသားစုအလိုက်နဲ့အကန့်ထားပြီးတော့မှသူတို့ဟာနဲ့သူတို့ပေါ့ပါခုခန်းထဲမှာဆိုတော့မိသမင်းချက်လိုက်မိခုကတားများတာ哦အဲ့မှာခလေးတွေလည်းအဲ့မှာပဲအိတ်တယ်ဒီတိုင်းပဲပေါ့ခွာအဲ့ဒီတော်တော့ငါဆိုတော့စိတ်မကောင်းဘူးနှုတ်လည်းဘယ်လိုတက်နိုင်တလို့ပေါ့ခွာအဲ့ဒါကြီးလောက်ပေးမယ်လို့တော့ guide from chin ပေါ့ခဏခဏပြောကြတာပေါ့နော်It's another tequila sunrise Staring slowly across the sky Say goodbye Oh, stop believing now Yeah, stop believing now Knowing that fire Just stumbling in